မင်္ဂလာပါနောက်ခံ background ဖန်တီးနည်းလေးပြောပြပေးပါမယ်ဒီမှာဆိုရင်ကျွန်တော်တို့က logo လေးရှိတယ်ပေါ့နော် logo ရဲ့နောက်မှာကျွန်တော်တို့က background လေးတစ်ခုကျွန်တော်တို့ကဖန်တီးခြင်းတယ်ပေါ့နော်အဲ့တော့ကျွန်တော်တို့က background တစ်ခုဖန်တီးဖို့အတွက်ဆိုရင်ကျွန်တော်တို့ကဒီမှာ layer တစ်ခုကျွန်တော်တို့ကယူရပါမယ်တိဆောက်ရပါမယ်ဒါမှမဟုတ်ရင်လည်းကျွန်တော်တို့ကဗာလဲဆိုရင်နောက်ခံ background ပုံကိုကျွန်တော်တို့က internet ကဒါမှမဟုတ်ရင်ကျွန်တော်တို့ကကိုယ်ကွန်ပျူတာတွေကနေပြီးတော့ download ဆွဲပြီးတော့လည်းထည့်လို့ရတယ်အခုကကျွန်တော်တို့ကဗာလဲဆိုရင်နောက်ခံ background ကိုကိုယ်တိုင်တိဆောက်ပြီးတော့ကျွန်တော်တို့ကထည့်မှာဖြစ်တဲ့အတွက်ကြောင့် layer လေးတစ်ခုဖန်တီးဖို့လိုပါတယ်โอเคအဲ့တော့ကျွန်တော်တို့က layer ဖန်တီးမယ်ဆိုရင်အလွယ်ကူဆုံးနည်းလမ်းကတော့ကျွန်တော်တို့ကအောက်မှာရှိတဲ့ layer ဆိုတာလေးကိုနှိပ်လိုက်ပါ new layer ပေါ့နော် create new layer လေးကိုနှိပ်လိုက်ပါဒါဆိုရင် layer အသစ်တစ်ခုရလာပြီပေါ့နော်အဲ့တော့ layer အသစ်တစ်ခုရလာပြီအဲ့တော့ဒီ layer မှာကျွန်တော်တို့ကဘာလုပ်မလဲ the background ဖန်တီးမယ်ပေါ့နော် background ဆိုတာဘာပြောချင်တာလဲဆိုရင်နောက်ခံအယောင်တွေဖြစ်မယ်ပုံတွေဖြစ်မယ်ပေါ့ဒါကိုကျွန်တော်တို့က background လို့ခေါ်တာပါအဲ့တော့အယောင်တွေကျွန်တော်တို့ကအရင်ထည့်ကြည့်အောင်ပေါ့နော်အဲ့တော့အယောင်တွေထည့်မယ်ဆိုရင်ဒီအောက်မှာရှိတဲ့ကျွန်တော်တို့ကဒီ foreground color background color တွေကအရေးကြီးပါတယ်เนาะအဲ့တော့ဒီမှာဆိုရင် foreground color ကကျွန်တော်တို့ကအစိမ်းနုလို့ခေါ်မှာပေါ့เนาะဒါ background color တော့ကျွန်တော်တို့ကအစိမ်းအရင်လေးပါအဲ့တော့ဒီမှာဆိုရင်ဒီ color လေးကိုကျွန်တော်တို့ကအပြောင်းလဲလုပ်ချင်နေဆိုရင်အဲ့ဒီကိုပြောင်းလဲလုပ်ချင်တဲ့ color လေးပေါ့ကို click ခေါ်လိုက်အဲ့တော့ဘာရောင်ပြောင်းချင်တာလဲပေါ့เนาะဘာရောင်ပြောင်းချင်တာလဲကိုပြောင်းချင်တဲ့အရောင်လေးတွေဒီမှာရွေးချယ်ပါ primary color ပေါ့နော်ရွေးချယ်ပါအနီရောင်ပြောင်းနေတာလားအနီရောင်ပြောင်းချင်ရင်အနီရောင်ကို select ပြီးအဲ့ဒီမှာအနီရောင်စစ်စစ်ကိုလိုချင်တောင်းတဲ့ကိုသွားပေါ့နော်ဒါဆိုအနီရောင်စစ်စစ်ရမယ်အဲ့ဒီလိုပဲအစိမ်းရောင်အဲ့ဒီလိုလေးသွားလို့ရတယ်အဲ့တော့ဒါကတော့ကျွန်တော်တို့ကဗာလဲဆိုရင်အရောင်လေးတွေကိုယ်စိတ်ကြိုက်လေးတွေဒီမှာနမူနာကြည့်လို့ရတယ်ဘယ်လိုအရောင်မျိုးကတင်းတော်လဲအမြင်အာရုံနဲ့ကျွန်တော်တို့ကရွေးလို့ရတယ်နောက်တစ်ခုကတော့ကျွန်တော်တို့ကဒီမှာကျွန်တော်တို့ကကနန်းနေပေါ့နော်ကနန်းနေကုတ်တွေရိုက်ထည့်ပြီးတော့ကျွန်တော်တို့ကအတုပ်ပြုလို့ရပါတယ်ဥပမာ red ကိုလိုချင်တယ်ဆိုရင် R0 ဒါဆိုရင်ကျွန်တော်တို့က red color ကိုယူလိုက်တဲ့သဘောပါအဲ့တော့ red green blue ပေါ့နော်ကျွန်တော်တို့က sorry အဲ့တော့ဒီမှာကျွန်တော်တို့ကတန်ဖိုးကဘယ်လောက်ထားရလဲဆိုရင်255ပေါ့နော်255တန်ဖိုးထားရင်ဒါကာလာအပြည့်ကြောရတာပေါ့နော်ဒါ red ကိုမှ100ပဲထားတယ်ဆိုရင်တိတ်မ red ဘူးပေါ့နော် red ဒါ red ရောင် red green blue ဆိုတာနဲ့အနီရောင်တိတ်မစစ်ဘူးပေါ့နော်အဲ့တော့စစ်စစ်လေးလိုချင်တယ်ဆိုရင်ကျွန်တော်တို့က255ထားလိုက်မှတကယ်ဒါနီရောင်အစစ်စစ်ကိုရတာပါဒါ255ပေါ့နော်256ထားလို့မရဘူးနော်255အများဆုံးပါသူ့ရဲ့တန်ဖိုးက255ပါအဲ့ဒီလိုပဲကျွန်တော်တို့ကဒါကို0ထားမယ်ဒါ green ဆိုတာအစိမ်းရောင်ပါ green အောင်အစိမ်းရောင်လုံးဝအစိမ်းရောင်အစစ်ကိုလိုချင်တယ်ဆိုရင်255ဒါအစွန်းရောင်စစ်စစ်ပေါ့နော်ဒီလိုထားလို့ရတယ် green red green blue အတူတူပဲကျွန်တော်တို့က blue ရောင်စစ်စစ်ဆိုရင်လည်း255ပေါ့အဲ့ထားလို့ရတယ်အဲ့ကျွန်တော်တို့ကတန်ဖိုးတွေအားလုံးကျွန်တော်တို့255ထားမယ်ဆိုရင်အဖြူရောင်အဖြူရောင်လိုချင်ကျွန်တော်တို့က255တွေပဲကုန်ထားရတယ်ပေါ့နော်အဲ့တော့0 တွေပဲထားမယ်ဆိုတာနဲ့ရပါတော့အဲ့ဒါကတော့ကျွန်တော်တို့က color လေးတွေဘယ်လိုပေါင်းဆက်အသုံးပြုရမလဲတချို့ sample color လေးတွေမှာဆိုရင်ကျွန်တော်တို့ကဒီလိုမျိုးကျွန်တော်တို့ကုတ်လေးတွေနဲ့ကျွန်တော်တို့ကလာတယ်ပေါ့နော်အဲ့ဒီခါမှာကုတ်လေးတွေနဲ့အတိအကျရိုက်ထည့်ပြီးတော့အသုံးပြုလို့ရတယ်โอเคလောလောဆယ်ဒီမှာတော့ကျွန်တော်တို့ကဒီမှာလဲကျွန်တော်ကုတ်လေးတွေနဲ့ထည့်ကြည့်အောင်ပါအဲ့တော့255ကျွန်တော်အနီရောင်လေးနဲ့အသုံးပြုမယ်โอเคနေမယ်အဲ့တော့ဒီမှာနီးသွားပြီပေါ့နော်အဲ့တော့ဒီအနီရောင်လေးကိုဖြည့်ကျင်တယ်ပေါ့နော်ဒီအနီရောင်လေးကိုဒီနောက်ခံ background မှာဖြည့်ကျင်တယ်နောက်ခံ background မှာဖြည့်ကျင်တယ်ဘယ်လိုဖြည့်မလဲနော်အဲ့ဒါမှကျွန်တော်တို့ဖြည့်နည်းကကျွန်တော်တို့ keyboard ကဖြည့်မယ်ဆိုလည်းရတယ်ပေါ့နော် keyboard ကဖြည့်မယ်ဆိုရင်ကျွန်တော်တို့ကဗာလဲဆိုရင် order ရဲ့ backspace ရဲ့နှိပ်လိုက်ပါ order ရဲ့ backspace ရဲ့နှိပ်လိုက်တဲ့အခါမှာကျွန်တော်တို့ကဒီ foreground color နဲ့ကျွန်တော်တို့ဖြည့်ပြလိုက်ပြီအဲ့တော့ဒီမှာကြည့်ရအောင်အနီရောင်လေးဖြည့်လိုက်ပြီပေါ့နော်အနီရောင်လေးဖြည့်ရတဲ့အခါမှာနောက်ခံပုံကမမြင်ရတော့ဘူးပေါ့နော် logo လေးကမမြင်ရတော့ဘာဖြစ်လို့လဲဆိုရင်ဒီမှာကြည့်ရအောင် layer လေးကအပေါ်ဘက်ရောက်နေပြီးတော့ logo ကအောက်ရောက်နေအဲ့တော့ layer ကကျွန်တော်တို့ကအပေါ်ဘက်မှာသူကပါလဲဆိုရင် screen အပြည့်ပေါ့နော်
စာပြည့်အပြည့်ကိုဖြည့်ထားတဲ့အတွက်ကြောင့်မလို့ပုံလေးကိုမမြင်အောင်အဲ့ဒီတော့ဘယ်လိုလုပ်မလဲဆိုရင်ကျွန်တော်ကဒီ background color ဆိုတာက back အောက်မှာပဲရှိတင်တယ်ဒီမှာကျွန်တော်တို့ background color လို့ပြောပြီးတော့အပေါ်ဘက်မှာကျွန်တော်တို့ဖုံးထားသလိုဖြစ်နေတဲ့အတွက်မမြင်ရဘူးပေါ့နော်အဲ့တော့ကျွန်တော်တို့ကအောက်ပို့မယ်ပေါ့နော်အောက်ပို့ရင်ဘယ်လိုပို့မလဲဆိုပြီးဆွဲလိုက်ပါပြီးပြီးတော့ကျွန်တော်တို့အောက်မှာ line လေးပေါ်ပြီးဆိုလွှတ်ချလိုက်ဒါဆိုရင်ကျွန်တော်တို့ background color ရတယ်နော်ဒါအလွယ်ကူဆုံးကျွန်တော်တို့ဖန်တီးတဲ့နည်းပဲအဲ့တော့ background color အဲ့တော့နောက်တစ်ခုကဘာလဲဆိုရင်ကိုဒီ layer လေးတွေလည်းကျွန်တော်တို့က select လုပ်ပြီးမှ feature select လုပ်ပြီးမှအသုံးပြုဖို့လိုပါတယ်အဲ့တော့ဒီပုံဒီ logo layer ကြီးကိုအသုံးပြုပြီးတော့ကျွန်တော်တို့က fill လိုက်ရင်logo မှာသွားပြီးတော့ effect ရောက်မယ်နောက်ခံ background ကိုကျွန်တော်တို့ကအသုံးပြုပြီးမှနောက်ခံ background ကအကျိုးသက်ရောက်မှုရှိမှာပေါ့နော်ဒါလေးလည်းကျွန်တော်တို့က select လုပ်ထားလဲတတိထားဖို့လိုပါတယ်အဲ့တော့နောက်တစ်ခုကဘာလဲဆိုနောက်ခံအရောင်နဲ့ fill လုပ်ချင်ဘယ်လိုလုပ်မလို့ဒါ background color ပေါ့နောက်ခံ color background color နဲ့ကျွန်တော်တို့ fill လုပ်ချင်တဲ့အခါမှာကျွန်တော် keyboard ကနေပြီးတော့ control backspace ကိုနှိပ်လိုက်ပါ control backspace ကိုနှိပ်နေပြီဆိုရင်ကျွန်တော်နောက်ခံအရောင်နဲ့ fill လုပ်တယ် order backspace နဲ့နှိပ်လိုက်မယ်ဆိုရင်ကျွန်တော်တို့က foreground color နဲ့ကျွန်တော်တို့ကအရောင်ဖြည့်ပြီးတယ်ပေါ့နော် fill လုပ်ပါတယ်ဟောဒါလေးကိုလည်းkeyboard လေးတွေပေါ့ကျွန်တော်တို့က shortcut လေးတွေကျွမ်းကျင်ရင်ပို့အသုံးပြုရလွယ်ပါတယ်နော်အဲ့တော့ဒါ background color အဲ့တော့ဒီမှာတစ်ခုကြည့်အောင်ဒီ background color မှာကျွန်တော်တို့ကဘယ်လိုလဲဆိုဒီမှာတော့ solid color ပေါ်တာပေါ့နော် solid color ကြီးဖြစ်နေတယ် solid color မဟုတ်ဘဲနဲ့ကျွန်တော်တို့အရောင်ပြေးလေးတွေနဲ့ဖြည့်ခြင်းရောမရဘူးလားဆိုရတယ်ပေါ့နော်အဲ့ဒီလိုအရောင်ပြေးလေးတွေဖြည့်ခြင်းနဲ့ဆိုရင်တော့ကျွန်တော်တို့ဒီမှာရှိပါတယ်ဒီမှာ gradient tool ဆိုတာရှိတယ်နော် gradient tool လေးကိုကျွန်တော်တို့ကယူပါအဲ့တော့ဒီမှာ gradient tool လေးယူပြီးတော့ဒီမှာအပေါ်မှာတွေ့ပါလိမ့်မယ်ဒီမှာဆိုရင်ကျွန်တော်တို့ကအရောင်ပြောမယ်ဆိုရင်2ရောင်ရှိတယ်လို့ပြောလို့ရပါတယ်အပြာရောင်ရဲ့အနီရောင်ရဲ့ရှိပါတယ်အပြာရောင်ရဲ့အနီရောင်ရှိရပါတယ်ဒါ default ပေါ်လာတဲ့ကျွန်တော်တို့က gradient အရောင် gradient ဆိုတဲ့သဘောတရားကဘာလဲဆိုရင်ဒီတရောင်ထက်ပိုတဲ့အရောင်တွေကို gradient အရောင်လို့ပြောလို့ရပါတယ်နော်အဲ့တော့မြန်မာလိုပြောမယ်ဆိုရင်တော့အရောင်ပြေးလို့လည်းပြောတယ်တကယ်တမ်းကျတော့တရောင်ထက်ပိုရင်တော့ gradient အရောင်လို့ပြောလို့ရတယ် solid color ဆိုတာကတရောင်လေးကိုပြောချင်တာအဲ့တော့ gradient color ဆိုတာတရောင်ထက်ပိုရင် gradient ပေါ့နော်ဒီလိုအလွယ်မှတ်လို့ရပါတယ်အဲ့တော့ဒီမှာကျွန်တော်တို့ကအဲ့တော့ဒီပုံစံလေးပေါ့နော်အပြာရဲ့အနီလေးရဲ့ကျွန်တော်တို့က gradient အရောင်ပေးလေးဖြည့်မလားပေါ့အဲ့တော့ဘယ်လိုဖြည့်မလဲဆိုဒီမှာကြည့်အောင်ဒီမှာကတော့ဒါ linear ခေါ်တာပေါ့နော်အလျားလိုက်ကလေးပါနော်အဲ့တော့ဒီမှာအောက်ကနေပြီးတော့ကျွန်တော်တို့ကဖြည့်ဆွဲလိုက်မယ်ပေါ့နော်ဖြည့်ဆွဲပြီးတော့ကျွန်တော်တို့ကအဲ့တော့ကြိုက်တဲ့နေရာပေါ့နော်ဘယ်နေရာလွှတ်ရမယ်လို့မဆိုလိုပါဘူးအမှဖြည့်ဆွဲပြီးတော့လွှတ်ကြည့်လိုက်ပါအရောင်လေးပေါ်လာအဲ့တော့ပြတာစတဲ့နေရာအပြာဆုံးတဲ့နေရာအနီပေါ့နော်ဒီမှာဒီအတိုင်းလေးပါပဲစားတဲ့နေရာကအပြာဆုံးတဲ့နေရာကအနီဟောဒါဆိုအရောင်ပြေးလေးတကယ်လို့အပေါ်ကနေဆွဲမယ်ဆိုရင်မရဘူးလားစားတဲ့နေရာအပြာဆုံးတဲ့နေရာအနီပဲဘေးတဲ့ဆွဲမယ်ဆိုရင်မရဘူးလားရတယ်အဲ့တော့ဒီမှာတစ်ခုကြည့်ရအောင်တူလေးဆွဲမယ်ဆိုရင်တူတဲ့နေရာလေးကအပြာအဲ့တော့ဆုံးတဲ့နေရာအနီဖြစ်မှာပေါ့နော်ဟောဒါလေးကိုတတိထားဖို့လိုပါတယ်အဲ့တော့ဟိုကတူလေးအပြာတူလေးဖြစ်ပြီးတော့အနီရှိရှိအနီ area ကိုကျဲကျင်တာလားဒါမျိုးလုပ်ပေါ့ဒါမှမဟုတ်ဘူးကျွန်တော်တို့ကအပြာ area ကိုကျဲကျင်နေဆိုရင်အပြာကိုဖိုးဒီဆွဲလိုက်ပြီးရင်ကျွန်တော်အနီ area သေးကျင်နေဆိုရင်ဒီလိုလုပ်လိုက်ပေါ့နော်ဟောဒါဆွဲပုံဆွဲနည်းပုံမှာမူတည်ပြီးတော့လေကျွန်တော်တို့ကအရောင်ကလည်းဟိုဒီဇိုင်းအမျိုးမျိုးကွာနိုင်တယ်ပေါ့နော်ဒီဇိုင်းမျိုးမျိုးကွာနိုင်တယ်ဟောအဲ့တော့ဘယ်လိုလေးဖြည့်ကျင်လဲပေါ့နော်ဒီဇိုင်းမျိုးမျိုးကွာနိုင်တယ်အဲ့ဒါမှကျွန်တော်တို့ကအလျားလိုက်ရဲဒေါင်းလိုက်ပဲရတာဒီလိုဒေါင်းနိုင်အောင်မရဘူးလားဆိုရတာပဲလေနော်ဒေါင်းနိုင်လည်းရတာပဲအဲ့တော့ဒါတော့အယောင်ကြီးပေါ့အဲ့တော့ဒီအယောင်ကြီးကြီးကလည်းမကြိုက်ဘူးမလှဘူးပေါ့နော်မလှဘူးဆိုတော့ဘယ်လိုလုပ်မလဲဆိုရင်နောက်တစ်နည်းကကျွန်တော်တို့ဒီမှာရှိတယ်ဒါကတော့ကျွန်တော်တို့က linear color လို့ခေါ်ပါတယ် linear color ဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ကအလျားလိုက်အယောင်ပြေးလေးကအလျားလိုက်သွားတယ်ပေါ့နော်အဲ့ဒီလိုမှမဟုတ်ဘူးဆိုရင်တော့ဒီမှာကျွန်တော်တို့က radial ဆို color လေးရှိပါတယ် radial ဆိုကတော့အဝိုင်းပေါ့နော်အဲ့တော့ဒီမှာကြည့်အောင်စန္ဒာနေပြီးတော့ view ကိုဆွဲကြည့်အောင်ဟုတ်လားအဲ့တော့စန္ဒာ color အပြာဘေးက color အနီးဖြစ်သွားတယ်အဲ့ဒီရတဲ့အတူတူပဲကျွန်တော်တို့ကနည်းနည်းဆွဲရင်နည်းနည်း area ကပြမယ်များများဆွဲရင်များများ area ကကျွန်တော်တို့ကပြမယ်ဟောဒါမျိုးလေးပေါ့နော်အဲ့လိုရှိရဒါ radial ဆိုတာကကျွန်တော်တို့ကအလုံးပုံစံပေါ့နော်
ကျွန်တော်တို့ကအယောင်ပြေးကိုအလုံးပုံစံကျွန်တော်တို့ကစတိုင်လေးဖန်တီးတာပါโอเคအဲ့ဒီမှမပြဘူးဆိုရင်တော့ဒီမှာတစ်ခုရှိသေးပါလေဒါကတော့ကျွန်တော်တို့ကအန်ဂယ်ပေါ့အန်ဂယ်ဆိုတော့ကျွန်တော်တို့ကဒေါင်းကျုံပုံစံလို့ကျွန်တော်တို့ကအယောင်ပြေးလေးပါဒေါင်းကျုံပုံစံအယောင်ပြေးလေးပါโอเคနောက်တစ်ခုကဒီမှာရှိတဲ့အဲ့တော့ဒါကတော့ကျွန်တော်တို့က reflected gradient ပေါ့နော် reflected gradient တော့ reflected gradient တော့ပါလေဒီမှာကျွန်တော်တို့ကဆွဲလိုက်မယ်ဟုတ်ပြီလားreflected gradient ဆိုတာကဘာလဲပြောမယ်ကျွန်တော်စက်လုံးပုံစံပေါ့နော်ပိုက်လုံးပုံစံကျွန်တော်တို့ကအယောင်ဖြည့်တာကိုကျွန်တော်တို့က reflected gradient လို့ပြောချင်တာပါအဲ့တော့ပိုက်လုံးပုံစံလေးကျွန်တော်တို့ကဖန်တီးဖို့အတွက်ဆိုရင်ဒီ reflected gradient တွေနဲ့ဖြည့်ရင်ဒါအလုံးပုံစံပေါ့နော်ပိုက်လုံးပုံစံတန်ကြောင်းပုံစံအဲဒီလိုမျိုးဖန်တီးတဲ့အခါမှာအသုံးပြုတာပေါ့နော်အဲ့တော့ reflected gradient ဆိုတာအလုံးလေးပေါ့နော်အဲ့တော့ဒီမှာအစားဆုံးဆွဲကြည့်လိုက်ရင်ပိုသိတာပါပဲဒါ reflected gradient ပါလားစက်လုံးပုံစံဟုတ်ပြီလားဒီမှာဆိုရင်အလုံးလေးဖြစ်သွားတာပေါ့နော်အဲ့တော့ဒီပိုက်လုံးပုံစံကျွန်တော်တို့က gradient လေးဖန်တီးခြင်းတဲ့အခါမှာ reflected gradient နဲ့တွားပါမယ်ပြီးနောက်တစ်ခုကပါလဲဆိုရင် diamond gradient ပေါ့နော်ဒါကတော့ကျွန်တော်တို့ကစိန်ပုံစံကျွန်တော်တို့က gradient လေးကိုကျွန်တော်တို့ကဖန်တီးခြင်းတဲ့အခါမှာသုံးတာပေါ့အဲ့တော့အသုံးများတဲ့ကျွန်တော်တို့က gradient ကတော့ကျွန်တော်တို့ဒီလေးနေရာပဲဖြစ်ပါတယ်အဲ့တော့ဒီနေရာမှာလည်းမကြိုက်ဘူးပေါ့နော်အယောင်ကြီးကအပြာရဲ့အနီရောင်ကြီးဖြစ်နေရဲ့ဒီရောင်ကြီးမကြိုက်ဘူးတခြားရောင်ပြောင်းရင်ရောမရဘူးလားရတယ်အဲ့တော့ဒီမှာဒီ gradient အယောင်ပြေးလေးကိုကလစ်နေလိုက်ပါအဲ့တော့ဒီမှာဆိုရင် default ပေါ့နော်ကျွန်တော် default ပါလာတဲ့အယောင်လေးတွေကြိုက်တယ်ဆိုရင်ကျွန်တော်တို့က default color လေးရွေးပါဘယ်ရောင်ကြိုက်တယ်ပေါ့အဲ့တော့ဒီမှာဆိုရင်ဘေးဘက်2ရောင်ဘေး2ရောင်ကကျွန်တော်တို့ကအစွန်ဘက်2ရောင်ကကျွန်တော်တို့ကအပြာရောင်အလယ်ကအဝါရောင်ပေါ့နော်ဒီမှာဆိုရင်2ရောင်ပဲရှိတယ်ပေါ့နော်နှုတ်ကလေး2ခုပဲရှိပဲဒီမှာဆိုရင်အယောင်တွေအများကြီးပေါ့နော်ဒါဆိုရင်တက်တန်ရောင်ခေါ်မှာပေါ့နော်ဒီမှာဆိုရင်တက်တန်ရောင်ပုံစံမျိုးကျွန်တော်တို့ကအယောင်တွေအများကြီးနဲ့လုပ်ချင်တာလားပေါ့နော်ဒီမှာတော့ကျွန်တော်ဖန်တီးပြီးသားကျွန်တော်တို့ကgradient ပေါ့နော် gradient တွေရှိပါတယ်အဲ့တော့ကြိုက်တဲ့ကျွန်တော်တို့ gradient လေး select ပြီးရင် open နဲ့ပြီးရင်ကျွန်တော်တို့ကဒီမှာထည့်ကြည့်အောင်ဒီနေရာမှာလည်းကျွန်တော်တို့ကဒီမှာ line ကခွေးကောက်နေရပေါ့နော်ညီပေါ့ညီအောင်ကျွန်တော်တို့ကထည့်ကျင်နေဆိုရင်ကျွန်တော်တို့က shift လေးကိုနှိပ်ပြီးတော့ဖိဆိုရင်ဒါဆိုရင်ညီညာလေးကျွန်တော်တို့ကထည့်ပါလိမ့်ဟုတ်ပြီလားအဲ့တော့တက်တန်အောင်ပုံစံကျွန်တော်တို့ကထည့်ကျင်တဲ့အခါမှာဒါလေးဒီ color ပြီးလို့ရတယ်အဲ့တော့ဒီမှာတစ်ခုကြည့်အောင်ငကိုအယောင်ကပြောက်မသွားပဲထပ်ပြီးတော့တိုးလာတာဘာကြောင့်လဲပေါ့နော်ထပ်ပြီးတိုးလာတာဘာကြောင့်လဲဒီမှာဆိုရင်ငကိုရောင်မပြောက်ဘူးထပ်ပြီးတော့တိုးလာတယ်နော်အယောင်လေးတွေတိုးလာတယ်ဒါဆိုရင်ကျွန်တော်တို့ကနောက်ခံ background ရောင်ဖန်တီးလိုက်တာပေါ့နော်ကိုယ်စိတ်ကြိုက်ဖန်တီးတာပေါ့နော်အဲ့တော့ဘာဖြစ်လို့တိုးလာရတာလဲဆိုရင်ဒီမှာတစ်ချက်ကြည့်အောင်ဒီမှာကျွန်တော်တို့ကနောက်ခံဘေးအစွန်းလေးမှာကျွန်တော်တို့ကပေါက်နေတာတွေ့တယ်မို့လားဒါဒီလိုမျိုးပေါက်တဲ့ဟာကိုယူမယ်ဆိုရင်ငကိုအယောင်ကမပြစ်ဖဲနဲ့ကျွန်တော်တို့ကထပ်ပြီးတော့ထည့်လို့ရတဲ့ကျွန်တော်တို့က background လို့ပြောလို့ရတယ်ပေါ့နော်ထပ်ပြီးတော့ထည့်လို့ရတဲ့ gradient မှာအဲ့တော့ကျွန်တော်တို့ကဒီလိုမျိုး gradient ဆိုရင်တော့ကျွန်တော်တို့ကစတိုင်လှပို့ပြီးတော့ကျွန်တော်တို့ဖန်တီးနိုင်စွမ်းရှိပဲပေါ့နော်ဒီမှာဆိုရင်ပို့ပြီးတော့ငကို original gradient နဲ့ဆိုင်ရင်ပို့လှတယ်ပို့ပြီးတော့ design တွေအမြင်ဆန်းအောင်ကျွန်တော်တို့လုပ်ပိုင်ခွင့်ရှိတာပေါ့နော်โอเคအဲ့တော့ဒါမကြိုက်ဘူးပေါ့နော်အဲ့တော့ခုနပြောသလိုပဲဒီအယောင်2ရောင်မှာကိုယ်စိတ်တဲ့အယောင်ပြောင်းခြင်းရောမရဘူးလားပဲရတယ်အဲ့တော့ဘယ်လိုလုပ်မလဲဆိုရင်ကျွန်တော်တို့ဒီမှာ click နှိပ်လိုက်ပါအဲ့တော့ဒီမှာ click နှိပ်လိုက်တဲ့နေရာမှာဒီမှာအစိမ်းရောင်ဖြစ်နေတယ်ဒီနေရာမှာအစိမ်းရောင်ကိုကျွန်တော်တို့ကအစိမ်းရောင်မလုပ်ဘူးအဝါရောင်ပြောင်းမယ်ဝါကို select ပြီးရင်ဒါအနုအရင်ပေါ့နော်ဒီတောင်းနဲ့ပုံမှန်ပြေတော့တောင်းနဲ့ရွေးတယ်လူလေးသွားတယ်ပေါ့နော်တော့အဝါရောင်ရွေးမလားအဝါနဲ့အနီနဲ့ပဲရောမလားပေါ့နော်အဝါနဲ့အနီနဲ့ပဲရောမလားဒါမှမဟုတ်ဘူးဆိုရင်ဝါနီဝါစိမ့်ဆိုတဲ့အယောင်3ရောင်ဖန်တီးခြင်းလားရတယ်နော်အဲ့တော့ဒါလေးကဒီဘက်တိုးပေါ့နော်ဒီဘက်ကိုတိုးအလေကောင်တော့တိုးပြီးနောက်ထပ်အယောင်လေး1ရောင်လိုချင်တယ်ဆိုရင်ဒီမှာမလုပ်မလဲကလစ်ခောက်လိုက်
ကလေးဖောက်လိုက်တဲ့အခါမှာဒါအယောင်ထည့်လို့ရတယ်ကျွန်တော်တို့ဒါနှုတ်လေးတွေပေါ့နော်ကျွန်တော်တို့နှုတ်လေးတွေဟန်တယ်လေးတွေကျွန်တော်တို့ပေါ်လာတယ်ပေါ့နော်အဲ့တော့ဒီမှာတရောင်ထည့်ရဒီမှာတရောင်ထည့်တယ်အဲ့တော့ဒီမှာအစိမ်းရောင်ထည့်ခြင်းနဲ့ဆိုရင်ဒါလေးကလင်းနေအဲ့တော့ဒီမှာကျွန်တော်တို့ကအစိမ်းရောင်ပြောင်းမယ်ပေါ့နော်အဲ့ဒါဆိုဒီပါဆိုရင်နီဝါစိတ်ပုံစံကျွန်တော်တို့ကသွားပဲပေါ့နော်အဲ့တော့မှဒါလေးကိုတော့အလေကောင်တက်ထားမလားပေါ့အလေကောင်တက်ဆို50ပေါ့နော်50ရာခိုင်နှုန်းရိုက်ထည့်ရတယ်ဒီဘုတ်ကနေပြီးတော့ဓမ္မမဟုတ်ဘူးဆိုရင်လည်းကျွန်တော်တို့ကစိမ့်တဲ့ဘက်ကလေးကိုနည်းနည်းလေးရွှေ့ကျင်သလားပေါ့နော်ဒါမှမဟုတ်ညီတဲ့ဘက်လေးကိုနည်းနည်းရွှေ့ကျင်သလားပေါ့ဟောဒါလေးလည်းစိတ်ကြိုက်ရွှေ့လို့ရတယ်ဒါတော့အယောင်ရွှေ့တာအဲ့ဒါမှကျွန်တော်တို့ကအယောင်ကဒီအဝါယောင်ကဗေဒီပြေးလေဆိုရင်ဒီကောင်လောက်ထိပြေးတယ်ပေါ့နော်အဲ့ဒီလိုပဲဒီအဝါယောင်ကဒီနားလေးထိပြေးတယ်ဒါလည်းအလေမှန်လေးပေါ့အဲ့ဒီလိုမဟုတ်ဘဲနဲ့ဒီကအနီရောင်လေးရတဲ့ဒီအလေလောက်ပြေးတယ်အဝါလေးရတဲ့ဒီလေလောက်ပြေးတယ်အဲ့ဒီလိုပဲနဲ့အဝါဒီလောက်ထိမဟုတ်ဘဲနဲ့ဒီလောက်လောက်ထိပြေးကျင်နေဆိုရင်တော့ဒါလေးကိုထပ်ရွှေ့ပေါ့အဝါကိုဒီဘက်လောက်ထိရွှေ့ဟုတ်ပြီနော်အဲ့တော့ဒီ gradient လေးကိုလည်းကိုယ်စိတ်ကြဖန်တီးလို့ရတယ်ပြီးရင် organic ပြီးကျွန်တော်တို့ကဆွဲကြည့်မယ်ဟုတ်လားနောက်က background လေးကိုကိုယ်ကစိတ်ကြိုက်ဖန်တီးလိုက်တာအဲ့တော့ဒီမှာဆိုရင်ကျွန်တော်တို့ကတစ်ချိန်ကိုတစ်ခါပဲကျွန်တော်တို့ကထည့်လို့ရတယ်တစ်ချိန်ကိုတစ်ခါပုံမှန်တစ်ခုပဲရတယ်ပေါ့နော်ဒါဘာဖြစ်လို့လဲဆိုရင်ကျွန်တော်တို့ကဒီ transparent လုပ်မထားဘူးပေါ့နော်ဒီလေးတွေမှာ transparent လုပ်မထားတဲ့အတွက်ကြောင့်ဒီချိန်ကိုတစ်ခါပဲကျွန်တော်တို့ကထည့်ခွင့်ရှိတယ်ပေါ့နော်အဲ့တော့ဒီ color လေးကြိုက်တယ်နော်ဒီ color လေးကိုတင်းကျင်နေဆိုရင်ဒီတန်းလေးအသုံးပြုလို့ရပါတယ်နော်